ဒီဝိုင်းရဲ့လုပ်ငန်းနယ်ပယ်အဆိုပါကိုဗစ်ချင်းငွေရရှိနေတဲ့အတွက်ကြောင့်ချရဟက်ပင်လယ်ရမြလှေကြီးစားတဲ့စနပွဲတော်လိုက်ကြတဲ့လုပ်ငန်းလုပ်ကင်သူတွေလည်းကိုဗစ်ချင်းငွေရဖို့မျှော်လင့်နေကြပါတယ်ဒီသတင်းကိုကွန်မြူနီယူကပေးပို့ထားတာပါ ကိုဗစ်ပထမလှိုင်းစတင်ချိန်ကတည်းကနယ်ပယ်ဆောင်ကစီးပွားရေးလုပ်ငန်းတွေကိုထိခိုက်ခဲ့ရလို့နိုင်ငံတော်အစိုးရကချင်းငွေထုတ်ပေးတာတွေပြုလုပ်ခဲ့ပါတယ်ဒါပေမဲ့စနပ်ပွဲတော်ကိုလိုက်လံပြီးဖျော်ဖြေနေတဲ့ချရဟတ်ပျော့ပျော့ရည်ရည်နဲ့ပင်လယ်ဓားမြှလှေအဖွဲ့တွေကတော့ထောက်ပံ့ခြင်းနဲ့ချင်းငွေတစ်ခါမှမရကြပါဘူးဒါကြောင့်သူတို့လည်းစောင့်ပင်နေတဲ့အတွက်အခက်အခဲဖြစ်န
lo jana ma u chi ngwe chano lo bian sat ma di kala le dwe ma sa lo do lo ya au do ji ne yu sa de ha le bian pe nai au mo no ta teng un daw ta ni u 3000 4000 a lo mu le pe pi yo tong ni ya de kha cha lo to to tapi tapi ne nit nit la bi po su so la bi bo no chi ngwe nangan daw ga chi ngwe cha pe da le ko chano lo lo jin ne bo သူတို့အများစုကအခုလောလောဆယ်မှာကျုံကဂျာပန်ဝင်ရောက်လုပ်ကင်ကြရင်ခြေငါးပြီးစားတော့နေရပါတယ်။အဲ့ဒီအတိုးကြီးကြီးနဲ့ခြေထားတဲ့ငွေတွေပြန်ဆက်နိုင်မှုနိုင်ငံတော်ကရတဲ့ခြေငွေတွေကိုမျှော်လင့်နေကြပါတယ်။ကျွန်တော်တလပိုင်းနဲ့ရက်ထားတာ။ရက်ထားပြီးတော့ဟိုပါတော့9လလောက်4 5လလောက်နေတဲ့အထိကိုကျွန်တော်ဒါတော့ပြန်တော့ရကောင်းမှာတော့မယ်ဆိုတော့ဟိုကတဖြည်းဖြည်းနဲ့ဆိုးလာတော့ကွာမရတော့မရတော့ဟိုကျုံကဂျာပန်လှုပ်ရှားတာပေါ့။ဒီလုပ်ငန်းလေးဒီနားထားတာဖြစ်တဲ့အတွက်ကိုကိုယ်အတာပူစီလေးတွေရောင်းနေရတော့နိုင်ငံတော်ကနေပြီးတော့တချို့ဆိုင်တွေဆိုရင်ကိုရဲဟွာပေါ့ချင်းဝင်လေးချပေးလို့ကိုကျွန်တော်ကြားတယ်ကိုဒါပေမဲ့ကျွန်တော်လုပ်ငန်းရှင်တွေကြတော့ကိုရဲနိုင်ငံတော်ကပေါ့နော်မေးနေတာလားဘာလဲတော့မသိဘူးပါကိုရဲကျွန်တော်ချင်းဝင်ပိုင်းရမယ်ကျွန်တော်ကနိုင်ငံတော်ကနေကိုရဲထောက်ပံ့ချင်းဝင်လိုချင်တာမဟုတ်ဘူးဗျကျွန်တော်ချင်းဝင်လေးပိုင်းနေပါပေါ့နော်ကိုချပေးမယ်ဘာညာဆိုလို့ရင်ကျွန်တော်တို့အသက်ရှင်ချောင်းတာပေါ့ကိုရဲအဆင်ပြေတာပေါ့ကျွန်တော်ဆိုရင်အခုဆိုရင်ကိုရဲကျွန်တော်ဆိုရင်ကျွန်တော်အားမဲ့လှုပ်ရှားနေရတယ်ကျွန်တော်စီးပွားရေးအဆင်ပြေတဲ့အတွက်ကျွန်တော်ပြောရတော့ကိုရဲဟွာပေါ့နော်ဒီအတိုးများတဲ့ဒီချေခေါ်အောင်ချိထားတဲ့ငွေလေးတွေကျွန်တော်ပြန်ဆက်ချင်တဲ့အတွက်ကျွန်တော်နိုင်ငံတော်ချင်းငွေလို့လိုချင်ပါတယ်ခွေအဲ့ဒီလုပ်ငန်းတွေအနေနဲ့ချင်းငွေရရှိဖို့ဆိုရင်လိုင်စင်ရှိရပါဖြစ်တယ်လို့နိုင်ငံတော်ကလည်းအခွန်ဆောင်ထားရမယ်လို့တာဝန်ရှိသူတယောက်ကပြောပါတယ်လိုင်စင်ရှိရမယ်စီးရင်ရှိရမယ်နောက်တော့အသေးစားဟိုလုပ်ငန်းလိုင်စင်ပေါ့နော်လုပ်ငန်းလည်းအဲ့လိုရှိရမရှိတဲ့အတွက်အဲ့ဒီကြေညာတွေပေါ်နေတယ်နောက်တစ်ချက်ကတော့သူတို့ချင်းမှာဘယ်လိုရှိမှလဲဆိုတော့ဒီကိုဗစ်ကော်မတီကနေပြီးတော့မှကျွန်တော်တို့အနေနဲ့ကို MIC လုပ်ငန်းတွေကိုလေအဲ့လိုပေါ့သေးစားငွေကြေးရနေဆိုချိကန်တာလေအဲ့ဒါလေးကိုကျွန်တော်တို့ကတေချာပြန်ဆုံးသွားပြီတတိကတော့ကောင်းတာကတော့အဲ့လုပ်ငန်းရှင်တွေပေါင်းပြီးတော့မှအဲ့တော့ micro finance ကိုတန်တန်သွားတော့ဆုံးသွားကြည့်လိုက်ပါလားသူတို့ဘယ်လိုရှိလို့ရမလဲဆရာတိကတော့စရင်မရှိတဲ့ပြဿနာပဲဗျပြည်မြို့မှာခြာရဟတ်ပျော့ပျော့ဤကလေးစီရတာပင်လယ်ရမြလှေနဲ့ဆက်တဲ့ပွဲတော်အထိမ့်အပွဲတော်တွေကိုလိုက်လံဖျော်ပြီးနေကြတဲ့အဖွဲ့ပေါင်း20နီးပါးရှိပါတယ်သူတို့အများစုကဖျားပွဲတော်နဲ့လူစုလူဝေးပွဲတော်တွေရပ်တန့်ထားရတာကြောင့်ရရအလုတ်ဝင်လောက်ကြပြီးစာဝင်နေရေးကိုဖြည့်ရှင်းနေရပါတယ်ကျွန်တော်မင်းညိုပါခင်ဗျာ